ပေါင်းနေပြည်တော်ကြပါစေကျော်ကျော် language channel တွေပြောမှာအင်္ဂလိပ်စာလေးရကြတဲ့ကျောင်းသားကျောင်းသူများအားလုံးကိုနှွေးထွေးစွာကြိုဆိုပါရခင်ဗျာကျွန်တော်ဒီနေ့အားလုံးကိုသင်ကြားပေးခြင်းနဲ့သင်ခန်းစာကတော့ vocabulary ဩဝါဒစကားလုံးတွေကိုဆက်လက်ပြီးတော့မှသင်ကြားပေးတော့မှာဖြစ်ပါတယ်ဒီနေ့ဩဝါဒစကားလုံးတွေကဆိုလို့ရှိရင်ပြီးခဲ့တဲ့သင်ခန်းစာမှာပြီးခဲ့တဲ့ vocabulary ဖြစ်တဲ့ apostrophe ဆိုတဲ့ဒီ apostrophe အသုံးတွေကိုဆက်လက်ပြီးတော့မှ apostrophe အသုံးနဲ့သုံးရတဲ့ဩဝါဒစကားလုံးတွေကိုဆက်လက်ပြီးတော့မှသင်ကြားပေးတော့မှာဖြစ်ပါတယ်ရှုသင်ခန်းစာမှာဆိုလို့ရှိရင်ဒီ apostrophe s ဆိုလို့ရှိရင်ဒါပိုက်ဆိုင်ခြင်းကိုပြရတယ်ပေါ့နော်ဘသူရဲ့ဟာပါတဲ့ apostrophe s ကပိုက်ဆိုင်ခြင်းကိုပြတယ်ဒီနေ့ဩဝါဒစကားလုံးတွေကျတော့သစ္ဆိုင်ခြင်းကိုလည်းပဲပြရတယ် apostrophe s သုံးတယ်နော်ပိုက်ဆိုင်ခြင်းကိုဒါမကဘဲနဲ့သစ္ဆိုင်ခြင်းကိုလည်းပြတယ်အဲ့တော့ဒါပေမဲ့ဘဟုဂုတ်တွေရဲ့နောက်မှာသူကတော့ဘဟုဂုတ်နံပုတ်တွေရဲ့နောက်မှာထည့်ပြီးတော့မှသုံးလေးရှိတယ်ပေါ့နော်ဒီသစ္ဆိုင်ခြင်းကိုပြတာကတော့ဥပမာအုပ်ပြီးသွားကြည့်ကြအောင်ဝါရစကလုံးလေးတွေကို skird skirt skird skirt ခေါင်း skird skirt ခေါင်းမြန်မာလေးဆိုလို့ရှိရင်တော့ဒါစကက်ပေါ့နော်စကက်ပေါ့နော်ဒီလိုမျိုးသုံးကြတယ်တောင်းသွားပါမယ် cats cats food foot cats foot ကြောင်စာ cats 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 food foot cats foot ကြောင်စာနော် hens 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 egg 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 hens egg ကျူ hens hens egg egg hens egg ကျူ birds sorry ဒီမှာ apostrophe ဒီမှာတော့ဘူးဟုတ်ဒီမှာပဲဒီမှာဒီသက်ဆိုင်ခြင်းကိုပြရနေရကြတာဘူးဟုတ်နဲ့တုံးတယ်ဘူးရဲ့နောက်မှာ apostrophe လာတယ်ပေါ့နော် birds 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 nest nest bird nest bird nest ငှက်တိုင် bird nest ငှက်တိုင်birds apostrophe birds bird apostrophe burst burst egg egg burst egg ငှက်ဥ birds ငှက် birds egg ငှက်ဥနော် birds nest ကငှက်တိုင် birds s ကငှက်ဥ dogs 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 food foot dogs foot ခွေးစာ dogs dogs food foot dogs foot ခွေးစာ hostel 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 ဘော်ဒါဆောင် geese geese apostrophe s ပေါ့နော် geese egg egg geese egg ငမ်သူက goose ရဲ့အများကြီးက goose goose ရဲ့အများကြီးက geese အဲ့တော့ geese s ငမ်ဥနော်ငန်းနေရဲ့ဥပေါ့ geese egg ငမ်ဥဒီမှာဥကြံခဲ့နော် geese egg ငမ်ဥgeese egg ငမ်ဥ toilet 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 အိမ်သာ upstairs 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 အပေါ်ထပ်မှာအပေါ်ထပ်သို့ upstairs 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 အပေါ်ထပ်မှာအပေါ်ထပ်သို့ down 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 stairs stairs downstairs downstairs အောက်ထပ်မှာအောက်ထပ်သို့ downstairs အောက်ထပ်မှာအောက်ထပ်သို့ parents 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 house parents house parents house parents house မိဘအိမ်parents
parents room room parents room မိဘအိမ်ခန်းနော်မိဘတွေရဲ့အိမ်ခန်းအပေါ်ကမိဘအိမ်ဒါမိဘတွေအိမ်ခန်းမိဘတွေရဲ့အိမ်ခန်း men apostrophe s ပါတော့ဗောနော် men's men men's shoe shoe men's shoe လူကြီးစီးဖက်နဲ့သူကဒီသက်ဆိုင်ခြင်းကိုပြကြတော့သူအပေါ်ဒီဘုံရုပ်တွေမှာပဲသုံးရတာဗောနော်ဘုံရုပ်နဲ့သုံးရဆိုတော့အဲ့တော့ man ဒီ man min man လို့ဒီ min men means shoe လူကြီးစီးဖက်နဲ့ girls girls shirt shirt girls shirt မိန်းကလေးဝတ်ခေါင်း girls shirt မိန်းကလေးဝတ်ခေါင်း girls girls shoe shoe girls shoe မိန်းကလေးစီးဖက်နဲ့ men apostrophe s ပေါ့နော် men apostrophe s means MENS means SHIRT shirt means shirt လူကြီးဝတ်ရှက်အင်ကြီး means shirt လူကြီးဝတ်ရှက်အင်ကြီး BOYS boys SHIRT shirt boys shirt လူငယ်ဝတ်ရှက်အင်ကြီးလူငယ်ဝတ်ရှက်အင်ကြီး TOILET toilet PAPE paper PAPE paper toilet paper အိမ်သာစကူ DINING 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 ROOM room dining room ထမင်းစားခန်း dining room ထမင်းစားခန်း MENS men's HAT hat men's hat လူကြီးဆောင် auto BOYS boys HAT hat boys hat လူငယ်ဆောင် auto GENTS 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 TOILET toilet gents toilet ယောက်ျားအိမ်သာ gents toilet ယောက်ျားအိမ်သာ LADRES LADY ကနေမှာเนาะ LADY ရဲ့အများကြီး ladies LADRES ladies TOILET toilet ladies toilet မိန်းမအိမ်သာ ladies toilet မိန်းမအိမ်သာ GRAND grant grant PARENTS parents grandparents grandparents အဖိုးအဖွားများ BOYS boys SCHOOL school boys school ယောက်ျားကလေးကျောင်း boys school boys school ယောက်ျားကလေးကျောင်း GIRLS girls SCHOOL school girls school မိန်းကလေးကျောင်း BOYS boys HOSTEL hostel boys hostel ယောက်ျားကလေးဆောင် boys hostel ယောက်ျားကလေးဆောင် GIRLS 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 HOSTEL hostel girls hostel မိန်းကလေးဆောင် girls hostel မိန်းကလေးဆောင် BOYS boys BICYCLE bicycle boys bicycle ယောက်ျားလေးစီးစပိန် GIRLS girls BICYCLE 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 girls bicycle မိန်းကလေးစီးစပိန် မိန်းကလေးစီးစပိန် girls bicycle မိန်းကလေးစီးစပိန် WOMEN apostrophe S women's SHOE shoe women's shoes မိန်းမကြီးစီးဖက်နဲ့ women's shoe မိန်းမကြီးစီးဖက်နဲ့ BOYS boys SHOE shoe boys shoe ယောက်ျားလေးစီးဖက်နဲ့
boys shoe ယောက်ျားလေးစီဖက်နဲ့ women's women's skirt skirt women's skirt women's skirt မိန်းမကြီးဝတ်ခေါင်း men's men's coat men's coat ယောက်ျားဝတ်ကုတ်အင်ကြီး ladies ladies coat ladies coat မိန်းကလေးဝတ်ကုတ်အင်ကြီး boys boys coat boys coat ယောက်ျားလေးဝတ်ကုတ်အင်ကြီး girls girls coat girls coat မိန်းကလေးဝတ်ကုတ်အင်ကြီး boys coat girls coat ဒါဒီဒါ apostrophe အသုံးကိုမှဒါဒီပိုင်ဆိုင်ခြင်းကိုပြတာမဲ့သက်ဆိုင်ခြင်းကိုပြသက်ဆိုင်ခြင်းဆိုတာအဲ့ဒါမင်းဟိုမှာအိမ်သားဆိုရင်လည်းအိမ်သားတော့ယောက်ျားလေးသက်ဆိုင်နေယောက်ျားလေးပဲဆိုင်နေပေါ့နော်မိန်းကလေးမဆိုင်ဘူးဟိုမှာအင်ကြီးဆိုတော့ဒါမိန်းကလေးကိုအင်ကြီးဒီလိုမျိုးသက်ဆိုင်ခြင်းကိုပြတယ်ဒါဝါရစကလုံးတွေ apostrophe သုံးပြီးတော့မှဝါရစကလုံးတွေကိုဒါဒီနေ့လေ့လာတာဖြစ်ပါတယ်အဲ့တော့ဒီဝါရစကလုံးတွေကိုလည်းပဲပုံမှန်အရာချစ်ပေးပါနော်ရှေ့တင်ကစားတွေမှာပါခဲ့တယ်ဒီ vocabulary ကိုလည်းပဲအမြဲတမ်းထပ်ခါဖတ်ပါမမှတ်ရသေးရင်ထပ်ခါဖတ်ပေးပါရအောင်အလုပ်ကျစ်ပေးပါနော်ဒီဟောတာစကားလုံးတွေရမှသာလေကျွန်တော်တို့ကစာတွေဖတ်တဲ့အခါမှာအဆင်ပြေမယ်စကားတွေပြောတဲ့အခါမှာအဆင်ပြေမယ်အင်္ဂလိပ်စာတွေဖတ်တယ်ဒါဆိုရင်ဒါအဆင်ပြေတာပေါ့အဲ့တော့ဒီအင်္ဂလိပ်စာကိုလည်းပဲစနစ်မပြတ်လေ့လာပါနော်ကိုအဆင်ပြေတဲ့ဒီဟောတာစကားလုံးတွေကိုလည်းပဲအမြဲတမ်းကျင့်မှတ်ပြီးတော့မှကိုယ့်ရဲ့ဒီအသုံးနေ့စဉ်သုံးတဲ့ဟောတာစကားလုံးတွေကိုလည်းပဲအမြဲတမ်းကျင့်မှတ်ပြီးတော့မှနေ့စဉ်သုံးတဲ့စာကြောင်းလေးတွေမှာထည့်ပြီးတော့မှသုံးပါနော်လွယ်ကူတဲ့ဒီအင်္ဂလိပ်စာအုပ်လေးတွေကိုလည်းပဲအခြေခံလေးတွေတက်ကလေးဖတ်တဲ့စာအုပ်လေးဆိုလို့ရှိရင်ကျွန်တော်တို့ကတစ်ဖတ်ရမှာပဲအဲ့ကလေးဖတ်တဲ့စာအုပ်မဟုတ်ပါဘူးကိုနားလေတဲ့ကိုဖတ်ချင်တဲ့စာအုပ်ပေါ့ကိုဝန္ဒနာပါတဲ့အကြောင်းအရာလေးရေးထားတဲ့စာအုပ်လေးတွေ့ရင်အင်္ဂလိပ်လိုရေးထားတဲ့လေးတွေ့ရင်ဖတ်ပါနောက်ရွှေသွေးကြတယ်ပေါ့နော်ဒါရွှေသွေးကြတယ်မှာသုံးထားတဲ့ဒီဟောတာစကားလုံးလေးဆိုလို့တချို့ဟာလေးဆိုလို့ရှိရင်လည်းပဲလွယ်ကူတယ်အဲ့တော့ဒီစာလေးတွေကိုလည်းပဲကျွန်တော်တို့ line ပေါ်မှာအများကြီးရှိတယ်နော်ရွှေသွေးကြတယ်အပြင်မှာဝယ်ဖတ်မှမဟုတ်ဘူး line ပေါ်မှာ internet မှာဖတ်လို့ရတယ်တော့ဒီဟာတွေကိုကျွန်တော်တို့ကရှာပြီးတော့မှဖတ်ရမှာဖြစ်ပါတယ်ဥပမာဆိုရင်aman bookshare ဆိုလို့ရှိရင်ဒီမှာသူရဲ့ဒီရွှေသွေးကြတဲ့ကိုသူက download လုပ်ပြီးတင်ထားရရှိတဲ့ PDF file တွေအဲ့ဒါလေးတွေကိုကျွန်တော်တို့ကယူပြီးတော့မှဒီရွှေသွေးကြတဲ့မှာပါတယ်ဒီစာလေးတွေကိုဖတ်မယ်ဆိုလို့ရှိရင်ကိုယ့်တို့အင်္ဂလိပ်စာတွေအများကြီးတိုးတက်လာမှာဖြစ်ပါတယ်เนาะအဲကြောင့်ကျွန်တော်တို့ကစူးစမ်းပါပြီဆိုလို့ဒီအင်္ဂလိပ်စာလေးကြတဲ့ပုံကိုယ်တွေအားလုံးဆိုရင်မလျှော့ပါနဲ့ဒါတနေ့နေကျွန်တော်တို့မိုးရေပေါက်များလို့စုပါများရင်အများကြီးဖြစ်လာပြီးတော့မှကိုယ့်အတွက်ဒါအများကြီးအကျိုးရှိမှာဖြစ်ပါတယ်เนาะကိုယ့်ရဲ့ဒီအုံနောက်ထဲမှာဒီစာလေးရှိမှသာလေကိုယ်အချိန်မြေသုံးချလို့ရမှာပေါ့နော်ဗလာကြီးဖြစ်နေရင်ခေါင်းထဲကဗလာကြီးဆိုလို့ရှိရင်ကျွန်တော်တို့သုံးချလို့မရတော့ခေါင်းထဲမှာကျွန်တော်တို့ကဒီစာတွေအင်္ဂလိပ်စာတွေနဲ့ပတ်သက်တဲ့အကုန်လုံးကိုဖြစ်နေရင်ပြည့်အောင်ဖြည့်သွားမှာဖြစ်ပါတယ်အဲကြောင့်မလို့စူးစမ်းကြပါကျွန်တော်ကတိုက်တွန်းပါတယ်ခင်ဗျာ okay ကျွန်တော်ရဲ့သင်ခန်းစာလေးကဒီနေ့ကြလာပြီဖြစ်ပါတယ် Today our lesson that's all see you next lesson may you be happy and healthy all my students be happy okay bye bye